Hello, ဒီနေ့ချက်တာအလူဟင်းချက်ပြမှာဖြစ်ပါတယ်။ချက်တာအလူဟင်းကဒီဟင်းကအချူဟင်းဖြစ်ပါတယ်နော်။ဒီချက်တာအလူဟင်းချက်ဖို့ရန်အတွက်လိုအပ်တဲ့ပစ္စည်းတွေကတော့ကျမတို့ချက်တာကိုဇနွင်မုံနဲ့ပြီးတော့အရတာနဲ့ကျမတို့ရောပြီးတော့မှနှက်ထားမှာဖြစ်ပါတယ်။ပြီးလို့ရှိရင်တော့ကျမတို့အလူကိုအခွန်နွားပြီးတော့မှအလူမမဲသွားရလေအောင်ရေလေးနဲ့နဲ့ကလေးနဲ့စိမ်ထားပြီးရမှာဖြစ်ပါတယ်။ထုံးစံအတိုင်းကတော့စီတက်အမှာဖြစ်ပါတယ်စီတက်ဖို့ကြတော့ကျက်သွန်နီရဲ့အယောင်တင်မုတ်ရဲ့ထောင်းပြီးတော့မှဒါမျိုးလေးစီတက်လိုက်ရုံပါပဲအဲ့ဒီစီတက်ဖို့လုပ်နေတဲ့အချိန်မှာဗီဒီယိုရိုက်ဖို့မိသွားလို့ sorry အခုဗီဒီယိုလာလေအာ shaking တွေအရင်ဖြစ်နေတဲ့ဗီဒီယိုမငြိမ်ဘူးဆိုတောင်းပန်ပါတယ်နော်နင်းစီတယောက်တည်းချက်ပြီးတော့နင်းစီတယောက်တည်းကိုယ့်ကိုယ်ကို film လုပ်နေလို့ပါစီတက်ပြီးပြီဆိုလို့ရှိရင်တော့ခဏတော့နှက်ထားတဲ့စက်တာကိုဗီဒီယိုထဲမှာမြင်တဲ့အတိုင်းပဲကျမတို့အာထည့်ပြီးတော့မှရောမှွေလိုက်ပြီးတော့မှကျမတို့ဆိုပါလဲစီတက်ဖို့ပြင်ဆင်ထားတဲ့ငရုပ်စုံထဲမှာထောင်းထားတဲ့အဲ့ဒီငရုပ်သီးအရည်ကိုပေါ့နော်စုံစည်းရည်လို့ခေါ်လေးရှိကြတယ်အဲ့ဒါကိုကျမတို့အရည်လေးဖြော်ပြီးတော့မှထည့်လိုက်ရုံပဲအဲ့ဒါပြီးလို့ရှိရင်တော့စက်တာကိုကိုသုံးတဲ့စက်တာအပေါ်မှာစက်တာအမာဖြစ်စေစက်တာအမာဆိုလို့ရှိရင်တော့စက်တာကိုအရင်နူးအောင်ကျမတို့အရင်ချက်အမာဖြစ်ပါတယ်စက်ပြော့ဆိုလို့ရှိရင်တော့တရည်နဲ့အရင်အဆင်ပြေပါတယ်နင်းစီချက်ထားတာစက်မာဆိုတော့နည်းနည်းလေးအချိန်ယူရတယ်အချားလူတွေဟင်းချဲ့တော့ဘယ်လိုလဲမသိဘူးနင်းစီကဟင်းပုတ်ပွဲစုနေတဲ့အချိန်မှာမာဆလာထည့်လေးရှိတယ်ဟင်းမွေးမာဆလာကိုနင်းစီကပုတ်ပွဲစုနေတဲ့အချိန်မှာထည့်လိုက်တယ်သူအရသာရောထွေးသွားတယ်လို့နင်းစီခံစားရလို့ဖြစ်တယ်အာထူးထူးခြားခြားကြီးတော့ဘာမှဖြစ်တော့တယ်လို့တော့မထင်ဘူးပေါ့နော်မာဆလာအုံနေဟင်းကနောက်မှထည့်တာလည်းရှိတာပဲလေနော်ဆိုတော့အဲ့ဒါနင်းစီကတော့အဲ့လိုလုပ်တယ်ပြီးတော့ကအချိုဟင်းဖြစ်တဲ့အတွက်ကြောင့်နင်းစီအခယူစီနဲ့နဲ့ထည့်တယ်ခယူစီထဲလို့ရှိရင်လည်းဟိုအရတာနည်းနည်းလေးသွားတယ်လို့နင်းစီခံစားရလို့ဖြစ်တယ်။အော်မထည့်ရင်လည်းရတယ်ဒီ step ကို skip လုပ်လို့ရှိရင် totally fine ။အာပြီးတော့အဲ့ဒီနောက်ဆုံးရည်ထည့်ပြီးဆိုလို့ရှိရင်တော့ကျမတို့အာနောက်ဆုံးအနေနဲ့အာလူထည့်ပြီးတော့မှအာလူထည့်ပြီးတော့မှကျမတို့အဲ့ဒီအာလူဟင်းအာလူနူးနဲ့အထီးဆိုလို့ရှိရင်တော့အဆင်ပြေသွားပါပြီ။နင်းစီကတော့အရင်စားလို့ကောင်းတဲ့ဟင်းတစ်ခွက်ကိုချက်ပြလိုက်တာပဲ။ဟိုတငယ်ချင်းနဲ့ချက်ပြီးပြီဆိုလို့ရှင်ဘလို့ထင်လဲပေါ့နော်။ဝေဖန်ချက်လေးတွေကို comment မှာထားခဲ့ပါ။နင်းစီဖတ်တာရမ်းပျော်ပါရယ်။ပြီးတော့မှအကြံပြုချက်လေးတွေရှိတယ်ဆိုလို့ရှင်လည်းအာနင်းစီကို comment ပေးခဲ့ပါနော်။ကြည့်ရှုပေးတဲ့အတွက်ကျေးဇူးများကြီးတင်တယ်။